ဗျာတပည့်တော်နိုင်ငံရေမဟောဘူးသူများဘာသာမပုတ်ခတ်ဘူးကိုယ်ဘာသာကိုလူမျိုးကိုပဲရည်စရာမောကြတဲ့မှာမတ်သားစရာလေးကြံအောင်တပည့်တော်ဆုံးမပါတယ်ငါမသီလာတဲ့မှာလည်းပဲမူသားပြောတာနဲ့အရက်တောင်းတာဒီမျိုးပဲနည်းနည်းဆုံးမတယ်သူများအသေးတဲ့ကြောက်ကိုတိမ်မဟောဘူးအသားမပိုင်ဒီပါစက်မျိုးလို့မကြားလို့ပါဗျာအဲ့လိုဆိုငါမင်းတို့ကာထာတပုတ်ပေးမယ်လေဆရာတော်ကြီးရလေကောင်းတာပေါ့ဗျာလို့ထေကြီးဝါကြီးပေးတဲ့ကာထာကိုအမှန်တရားလုပ်ချင်လို့အာရုံပြုလိုက်တော့ဆရာတော်ဘုရားကြီးကဥစဉ်ကိုလေအပြုတ်ကြိုက်တဲ့ကာထာလာပြီဒီကကြဲကြဲဘာကာထာလဲဟာဘောလေဒီကာထာပေးလဲပေးခဲ့မဲ့အမှတ်တရားဘလုံးဝင်းထဲမှာမြောင်ကျော်သောပရိသတ်ထဲမှာဥစဉ်အမှတ်တမဲ့ပေါ့ဆရာတော်ဘုရားကြီးပေးတဲ့အပြုတ်ကြိုက်တဲ့ကာထာရတတ်တဲ့ပရိသတ်ရေယူမလားလို့မေးတာတရားမှမဖြစ်ဘူးဟောဒီလိုဘိနာကတရားထိုင်တာတဲ့အသိ60ကျော်အဖိုးကြီးကယူပါမယ်ခင်ဗျာဒီညာလည်းပဲပရိသတ်တို့ကိုမိတ်ဖြစ်ရွှေပြလက်ဆောင်လေးပေးခဲ့မယ်လိုက်ဆိုလိုက်အောင်ငါသဘောပေါက်တယ်လူကြီးလို့ကြဲဆိုလို့မပြောဘူးလွတ်ချင်းချင်းပဲငါနဲ့လဲနေတဲ့ဘုန်းကြီးပရိသတ်ကဲတော့ငါခတ်တတ်တယ်ကွာဆိုအောင်ရှောပွေငေါပွေအပြိုက်ကျိုအဲ့ဒါပဲအပြုတ်ကြိုက်တဲ့ကာထာလဲလေးရအောင်ယူပဲဆိုအောင်ရှောပွေရွှေဘောငေါပွေငွေဘောအပြိုက်ကျိုဆရာတော်ကြီးပြောတယ်ရွှေဘောငွေဘောရဲ့အပြုတ်ကြိုက်မယ်လေပြောတာလေးနားလည်လားဒီစိတ်တို့နည်းနည်းတိုင်မျိုးနဲ့ထဲမှာမြေကြီးကရွှေသီးနဲ့ကောသီးချံကြီးပြီးရောတနေ့တည်းကျအပင်ကအသီးလေးကွန်သီးတွေခူးရောင်းပြီးတော့ခဲလူပြိုငယ်တွေဘာအလုံးမလုပ်ဘူးအဲ့ထဲမှာပိုက်ဆက်အများကြီးထည့်ပြီးတော့ရွာထဲမှာခါတုတ်ခမ်းပြန်လန့်ရှောင်းနေတာခါကြောရှည်ပြီးတော့ဒီကောင်လန့်တရက်လို့ပန်းဝန်းကျင်အပြော့ခံရလာအောင်အလုံးမရှိတဲ့လူပြိုလေးတွေကိုအလုံးကိုစီရှိဖို့ရွှေဘောငွေဘောကိုဆရာတော်ကြီးကဆုံးမခိုင်းတဲ့ကာထာဘလောက်ကောင်းတယ်လဲလို့ပရိသတ်ရဲ့ရွှေရှိငွေရှိမဲ့ဆိုရင်ကြိုက်တဲ့အပြုတ်ပါရယူလို့မရဘူးလားမရဘူးသူများသမီးသွားမရိုင်နဲ့သူတို့လည်းဖြေတယ်တော့ငါလည်းပြောတတ်တယ်ပြောအောင်မဲ့ပါရိုက်တဲ့အကြောင်းလေးအပြိုကြီးလူပြိုကြီးကြောင်းပြောပြမယ်ပြောမယ်ဆိုမှပြောပါဗျာအပြိုကြီးလူပြိုကြီးတွေကစာနဲ့ပေနေတွေ့ရဟိုးဗြဟ္မတရားလာတယ်လေလူတို့ရဲ့ကိလေသာတဏှာရာဂကိုယွန်လို့အဲ့ဒါမပြုတာတချို့ကလည်းမရလို့မယူတာဒီစကားပြောတာကိုရှေးကပြိုကြီးတရားမှာထားပြီးတယ်သွေးထွေအောင်မှန်ပါတယ်ဗျာဒါလည်းအပြူကြီးယောဂတစ်မျိုးပဲထားပေါ်လေတချို့ဒကမာကြီးတွေကိုထမင်းကိုစားဒီလိုတော့ရွာပဲနေလည်းကိတ်ကအိမ်မှာဘာမှအလုပ်မရှိဘူးလေပြင်းပြင်းရှိတာနဲ့ဟိုအိမ်သွားဒီအိမ်သွားစကားရောက်စကားဝယ်သူများတင်းပြင်းတွေရှောင်ပြောရင်းနဲ့ရင်းနှီးတဲ့အပြူကြီးလူကြီးတွေမြင်တော့ဟဲ့နေတို့ဒီလိုမနေနဲ့နော်အသိကြီးလာရင်နေတို့ဒုက္ခဖြစ်မဲ့ဆေးပေးမိယူလေးရအောင်အိတ်ထားပြူကြပေးတာပါပေးမယ်ဆေးခေလန်းွယ်ပေးမှာကဆေးပြန်ယူမှာကမိပရိသတ်တို့ယူမထားဘူးလားယူထားပါဘူးဆိုလိုက်ယူထားရင်သိအောင်အချက်ဆိုတာကျဲဆိုအချက်ဆိုတာပူလောင်တဲ့မိကြောင့်လည်းတခုဘာမှမသိဆိုတာပဲဟောခါတိဒီနေတိုက်ပြီးတော့တရားသိနေတယ်လက်သားသားတော့လူပြိုကြီးကအဟုတ်တင်ပြီးတော့အိတ်ထောင်ပြုမယ်ဆိုပြီးတော့အပြိုကြီးကိုလိုက်ရှာတော့တွေးပါလေရောအပြိုကြီးကခုလိုတရားပွဲသွားမင်္ဂလာဆောင်သွားအတုပါသွားတာရည်နာရည်သွားအဖော်နေသွားတယ်ဆိုတော့ကြီးစားစကားပြောဖို့သူလိုက်ချိတ်တာပြိတ္တလူပြိုကြီးဘယ်မှအဆင်မပြေတခါကြီးတွေမိုက်တွေငဲရာကကြီးလာတဲ့ရှင်းစရာမဟုတ်ဘူးရိုးရိုးသားသားပွင့်ပွင့်လင်းလင်းဖြေတာဥစဉ်သဘောကြားတယ်နော်ကြီးစားစကားဆိုတာဘယ်နှယောက်ရှိမှပြောလို့ရတယ်သဘောကြလိုက်ကြပါဖြေတဲ့သူတွေဒီလင်ဒီများဥအောင်မရပြရပါပါစေဒီတဲ့တရားသေးလားနှစ်ယောက်လားပြောကိုယ်တိုင်လားလက်တွေးလားကိုယ်တိုင်ပါလားဟာတော့ကြဟုတ်တယ်လေကိုယ်တိုင်တွေးမှုတယ်တော့
ကိုတိုင်းပါဗျာလူမျိုးကြီးကများနေရာတဲ့ကြုံဖို့ဆောင်ဖို့သူလိုက်ချိန်တာပြူကြီးကလည်းအဖော်နေသွားတယ်ဆိုတော့ဘယ်မှအဆင်မပြေဘူးဒီနေ့တော့လူမျိုးကြီးတွေကံကောက်ဖို့အချိန်ပေးလာပုံကအပြူကြီးတရားဖက်အိတ်တာတဲ့ဒီတော့သဘောပါပြောကြဲကြဲအပြူကြီးတရားဖက်အိတ်တာတဲ့တော့လူမျိုးကြီးကလိုက်သွားတယ်ဖြေစမ်းကြဲကြဲဘက်ကိုလိုက်သွားဟဲ့အိတ်တာဖက်မလုံးနဲ့တရားဖက်ဝင်လို့ရတဲ့ဟာရခုမှတရားတဲ့ဝင်ပြီးတော့အတွေ့အတကားရေထိုးအိတ်သာတင်းနဲ့ဘယ်တော့ဝင်လို့ရမလဲအိတ်သာကအဆင်းကိုသွားကြုံနေတာဒီလိုလုံစမ်းပါရုပ်တိရှိဖြစ်ထားဖို့လေအိတ်သာအဆင်းသွားကြုံနေတော့အပြူကြီးအိတ်သာတဲလို့လည်းပြီးပြန်လဲဆင်းလာရောလူပြူကြီးနဲ့အပြူကြီးနေရအကြီးချင်းဆောက်တော့လူပြူကြီးကရင်ခုန်ပြီးတော့ချွေးတည်ကြလာပြီပြောကြဲကြဲပါချွေးနေလို့ပြီးတဲ့တော့ချွေးတဲ့ဒါမျိုးတော့ကြောက်ချွေးမလာတော့ဇောချွေးနော်ဒီတိုင်းကြဲကြဲဇောချွေးကိုယ်တိုင်မကြုံဘူးလားကြုံဘူးပါတယ်ဒီကလေးတွေဒီကိုကိုနဲ့တော့တွေးကြုံချက်တယ်မရဲ့ဘိုးဒီအားရတယ်အပြိုကြီးကဘာမှမဖြစ်ပေမဲ့တစ်ဖက်သက်ချင်းနေတဲ့လူမျိုးကြီးကရင်းနေတော့ချွေးတွေကြပြီးတော့ဗာလဲကြိုက်တော့မရှိငိုက်တော့မရှိငတ်တော့မရှိဆိုသလိုအတွေးကြောလည်းမရှိရည်စားစကားလည်းမပြောဘူးရင်းထဲကအတွေးလေးကတိုက်တော့ပြလိုက်တဲ့နင်းရည်စားစကားပြောဖို့နေရောက်တဲ့ကြုံဖို့နေလိုက်ဆုံဖို့အခွင့်အရေးယူသွားတာရစ်တွေလားတွေကြာပြီခုနေရောက်တဲ့တွေးနေမှာတော့နေရည်စားစကားပြောတော့လို့အတွေးလေးနဲ့တိုက်တော့ပြလိုက်တော့ပါဇက်ကထွေးမိထွေးရအစားချီပြီးတော့ရည်စားစကားပြောလိုက်တာအမကြီးစားပြီးပြီလားဒီတဲ့ဘုံမှာဘယ်ကပြန်စင်းအဲ့ဒါဆင်းလာတဲ့အပြူကြီးကိုအမကြီးစားပြီးပြီလားဆိုတော့နည်းနည်းများတာဗောပြောကြဲကြဲမများဘူးလားဒီတဲ့မစင်ကြီးစားပြီးတော့ဆင်းလာတဲ့ပုံစံဆိုတော့ဘယ်ပြောကမှအပြူကြီးစိတ်ဆိုးဆိုးနဲ့ပါရိုက်ထိုင်လိုက်တာပြန်ဆိုအဲ့ဒါကွဲပါလေရောပါရိုက်ယူလို့မရဘူးပြောတာလေးနားလည်လားနန္ဒီရလက်လူပြိုလေးအိမ်ပြုမဲ့ဆိုတော့ပြိုတော်ပြတဲ့သူတို့မိကိုလိုက်ရှာတော့တွေးပြီးယေဝတိနဲ့ယေဝတိနာမယေဝတိမြည်တဲ့ကုမာရီသူတို့သမီးကတော့အတန်တော်ဘုရားလည်းမကြည်ညိုတရားလည်းမကြည်ညိုတန်ခါလည်းမကြည်ညိုတံမိတ်ဆန်ဒိဋ္ဌိယူရှိတဲ့ထိုယေဝတိကိုနာအိစီနန္ဒီယမလို့ခြင်းခြေစမ်းကျဲကျဲလိုခြင်းရဲ့လားအပေတူမှာအိတူပြတဲ့ဓာတ်ချင်းမတူရင်ပေါက်လို့ရပါမလားမရပါဘူးဗျာဓာတ်တူခြင်းမှာတတ္တဝါပေါင်းကနေကြတဲ့မြင်းမြတ်စိရင်အချင်းချင်းပေါင်းသင်းနေကြတဲ့ရုပ်ဉာဏ်စိရင်အချင်းချင်းပေါင်းသင်းနေကြတဲ့အပေါင်းကြောင့်ကုန်တဲ့အပေါင်းကြောင့်ကုန်ပြမௌဆုနာနီမௌဆုတို့ဖြင့်တရားနာမည်ကြမယ်ပြောတငါနာနီတငါဖုန်ကြီးနာနီဖုန်ကြီးဦးဇင်း29နှစ်ကတည်းကနေလဲဟောနေတာကိုအသိ50တဲ့ရောက်သွားပြီဓမ္မဂရိကပက်တတ်မနဲ့တော့ဖုန်ကြီးနာနီဖုန်ကြီးတဖာမှမရဘူးတခါကြီးတရားဦးဇင်းတရားလဲနာပြီးတော့တရားကောင်းလိုက်တာဗျာနားလဲလိုက်တာဗျာသဘောကျလိုက်တာဗျာကြီးညိုလို့လဲဦးကြီးပဇံကလည်းတော်ပြောကောက်ပေါ်လိုက်ဖို့ကောက်ပေါ်လဲရအောင်ခွဲဆုံမှချပြီးတော့တခါကြီးဒလန်းတော့ကြီးညိုသွားရင်အပိတာလိုက်ခဲ့ပါလားဘုန်းကြီးဝင်ပြေးမယ်ပြောတော့စောင်းဝနေရေကြမ်းမရေပေတိတောင်းယူမှအပိလိုက်ခဲ့လဲဦးကြီးပြချတယ်မလိုက်နိုင်သေးဘူးဗျာနဲ့အိမ်မှာအသေးလေးရှိသေးတယ်အသေးကိုမပြီးဘူးအသေးနဲ့ပြောတာလေးနားလဲဒီနားလဲလည်းပြီးရောပေါ့လောကလူသားတွေသူတော်ကောင်းမှာသူယုံမှာပေါက်တာခန္ဓာထားစိတ်မရှိတဲ့ဘူးသေးလေးမြေကြီးမှာခြားစားလိုက်အပင်လေးပါလာတော့ဘူးပင်နလန်သုံးလန်ရှည်တော့စိတ်မော်တင်လိုက်တော့ဘူးစဉ်ရှေးစာဆိုရှိတဲ့ဘူးဆိုပြောလာကွယ်ဘူးဆိုဖယုံမသိသခွမ်းသိမလားသိပါဘူးဗျာပြောပါသိသိမယ်ဘူးသိပဲသိမယ်ဘာသိဖယုံသိမယ်တော့လောက်ပြန်နေရောဘူးသိပဲသိမယ်ဘူးပင်မှာပြောကြဲကြဲဘယ်နှမျိုးသိနှမျိုးသိတယ်နှမျိုးပါဆိုမှတစ်မျိုးတည်းဒုက္ခဟုတ်ပြန်မြင်ကြတာတော့ပဲကောင်းတယ်ဘူးသိရဲ့မကောင်းတယ်ပုံးနေတယ်ဘူးသိရဲ့ကောင်းတယ်ဘူးသိကိုခုပြီးတော့ကျေတန်းနဲ့အကောင်းချင်းပေါင်းချင်တယ်ပ
ပေါင်းနေတဲ့ဘူးဒီကိုခူးပြီးတော့တိုးတရားဖြင့်နှုတ်အပြုတ်ပြီးတော့ငပိရည်ဒီတော့ငါအပေါင်းရည်နဲ့ဘူးဒီဘုံနဲ့အပေါင်းမပြောကြဘူးအပေါင်းချင်းပေါင်းတယ်ရှင်းစမ်းကြဲကြဲဒုပရိသတ်တွေအပေါင်းတွေလားအကောင်းတွေလားအကောင်းတွေဆိုသူများကြောင့်ကိုမူသားပြောကြအောင်မလားမပြောတဲ့သူတွေစီးပွားလာလာပါတဲ့သိတိဒါတာတွန်းတင်းကြပါစေမပြောတဲ့လူတွေနေဖို့ဆင်းရဲအောင်မယ်မဆူပေးနေတဲ့စီးပွားလာလာပါတဲ့တွန်းတင်းကြပါစေဆိုပြပါစေလို့ပြောရင်သင်တို့စီးပွားတိုးမှာပေါ့ဒီပြည့်စုံတကူကိုညောင်းအင်းလို့ပေးတဲ့လူကပေးတယ်ယူတဲ့လူကမယူတော့ငါပြန်ယူတယ်တရားဟောညာတိုင်းတရားဟောညာတိုင်းငါဓမ္မပူဇာရစီးပွားတိုးနေတာဘယ်မှုပိုင်နေဟဲ့ပြောတာဒီနားလည်လားဒီကဒုပရိသတ်ဒီသူတော်ကောင်းဖြစ်ခြင်းလားသူယုံမှဖြစ်ခြင်းလားဒကာကြီးတွေသူတော်ကောင်းဖြစ်ခြင်းအရဲ့တောက်ကြအောင်မလားတောက်တဲ့သူတွေမူးကြပါစေဟေးဒီလေသူကြည့်ပါစေပြောတော့အောက်လဲသာပဲတဲ့ရေတွေများပြီးတော့မမှုပဲနေကြအောင်မယ်ဟဲ့တက္ကမကြီးငါခေါ်နေတယ်မထူးဘူးတယောက်တည်းထူးတယ်ဟဲ့တက္ကမကြီးကိုယ်နဲ့ယောက်ျားရေသားတော့ကြိုက်လားမကြိုက်ရင်မပေါင်းနဲ့ဟေးတက္ကကြီးများကြဲကြဲမထူးနိုင်ပါလားမူးနေလားဟေးတက္ကကြီးများကိုမရမူလားပြောတာကြိုက်လားမကြိုက်လဲပေါင်းကြယောက်ျားချင်းချင်းနဲ့ဖေးပေးတာသွေခါတော်ကျမ်းနာယုံပေပူစင်း၍ကျင့်လျင်ချမ်းသာအဲ့မှနေတဲ့စိတ်နဲ့တရားနာတဲ့စိတ်မတူတော့ဘူးပြောဓမ္မကြီးခုစိတ်ဆင်းရဲလားစိတ်ချမ်းသာလားတချို့အယက်ကမမရဖြစ်ရတဲ့စိတ်မိုးချုံလိုက်ရင်အဲ့မှဒီချိန်ကြီးမကြီးနိုင်ဘူးမပြုံးနိုင်ဘူးလင်ယောက်ျားကတငယ်ချင်းပေါင်းတဲ့နဲ့တွေ့လို့နဲ့အရက်ဖို့တောင်းလိုက်ရင်မရကသူ့နဲ့ကိုပြောတဲ့တန်ငောင်းငယ်ငယ်တော့ကကြားဘူးတဲ့လေကျင်စိုးကြီးနေဒီညနေတောက်တာနဲ့ညာလာလင်ယောက်ျားကိုကြိမ်ဟဲ့ဆဲဟဲ့ဖြေတဲ့ဓမ္မကြီးတွေကိုတိုင်လားလက်တွေ့လားဟောလက်တွေ့ပါဗျာမပွဲကြည့်လိုက်တယ်မဆိုးအရင်တမမရတယ်ဖြေတဲ့ဓမ္မကြီးတွေဒီရင်သမားနဲ့ပဲအိုအောင်မရဗျာပေါက်ရပါစေဝိတဲ့သူပြပါစေကြောတော့မပြတ်လည်းမြကွဲကောင်မအဲ့ဒီကောက်ရှုံးရတခါဟေးလင်ကောင်မပြောနဲ့မရကုန်ပါတဲ့အဲ့ကြောင်ကြီးရှုံးရင်တသိန်းလောက်သွားတရားရှုံးရင်တသန်းသရာလောက်သွားညာပြီးမှတော့ဒကမိုက်တွေကိုလင်ယောက်ျားမကောင်းလဲပါပြောကောင်းလဲပါအရင်သမားလဲပါသေလဲဒါကြိုက်ဒီဘလန်တော့ကောင်းတယ်ဒီဒကမိုက်တွေကသေတာပေါင်းချင်သေးတယ်ဒီဇာတ်ထဲမှာမသားစရာကြအောင်ကဆုံးမခဲ့မဲ့ဒကမကြီးများကိုလင်ယောက်ျားမူးလာရင်လေမကြိတ်ကြပါနဲ့မဆက်ကြပါနဲ့ကျိန်လဲကျိန်ရသေးဆက်လဲဆက်ကြသေးခွဲလဲမခွဲနိုင်ဘူးဦးဇင်းသတင်းလို့တဲ့ကျောင်းရဲ့တပိတ်ကမှာခရစ်ယာန်ကျောင်း၅ကျောင်းရှိတယ်ခရစ်ယာန်ဒကမကြီးတရားပြောပြတဲ့နားထောင်သူလင်ယောက်ျားကိုမရကစိတ်ဆိုးလို့ကြိတ်ကြလေဆက်ဘိတ်သာလာရှိတဲ့မွေပွေးကြီးကြိုက်ပြီးတော့ပြေးပါစေတဲ့ပြောကြဲဘယ်နှပိတ်လားဘိတ်ကကြားတဲ့ဒကမကြီးဟဲ့နေဟာလဲကိုလင်ကြိတ်တာညလာကြည့်လားကြိတ်တဲ့မကြီးပြန်ပြောတယ်လေဆက်ဘိတ်တလာကြီးတဲ့မွေပွေးမရှိလို့ကြိတ်တာပါဒီကမတမှာကြိတ်လဲကြိတ်ပြီးလင်သေးမှလဲကြောက်သေးတယ်ငါပြောတာနားလည်လားနော်မသားစရာလေးကြံခဲ့ကြတော့ငါပြောလို့ဒီညာကိုဒီเจ้าနဲ့ငါပြောလိုက်အောင်မယ်ဒကမကြီးများကိုလင်ယောက်ျားမူးလာရင်လေမကြိတ်ညာမှနဲ့မဆဲကြပါနဲ့တပိပိုက်တဲ့ပကုံးပေါ်တင်ကြောက်ကြောက်လေးတိုင်ရိုးသေးသေးကာရဝတ်တဲ့နဲ့လက်အုပ်ချပြီးမေတ္တာပို့ပေးငါလင်ကျမ်းပါပါစေချမ်းသာပါစေဘယ်သူလဲဘာမင်းနဲ့ပြောလိုက်အောင်ရန်ကုန်မြို့ရွှေပြည်သာမြို့နဲ့ကားလေးကိန်းမှာပြိဿတ်တော်များဒီပြိဿတ်ဆက်စားလာရှိမှာတော်တော်များတဲ့တရားပွဲကြီးမှာခုလို့ပေါ့ဦးတဲ့တရတနည်းဟေးဒကမကြီးများဘုရားကိုနေရကြမှုလာရင်မကြိတ်ကြပါနဲ့မဆဲကြပါနဲ့မေတ္တာပို့ငါလည်းကြမ်းပါပါစေချမ်းသာပါစေဘာရဲ့ညာရဲ့အဖြစ်ပြောပြီးတော့နောက်ဆုံးမှအမတ်တမမိတ်လိုက်တယ်ဘသူနေလဲလို့မိတာတရားမှမဖြစ်ဘူး
ဒီလိုဘေးမှာတရားထိုင်လာတဲ့သီလရှင်အပွားတရားလောက်ကမလေး